ဒီကနေ့ကျွန်တော်တို့ဒီနေ့ယူရှော့ပင်ကနေကျက်ဆက်ပြတာပြင်ပြပစ္စည်းတွေကစစ်ပက်ကောလို့ခေါ်တဲ့အားကစားပစ္စည်းတွေပဲဖြစ်ပါတယ်ဒီအားကစားပစ္စည်းကတဲ့ယူရတဲ့လွယ်ကူလေးပြီးဘယ်လိုအိမ်ပုံစံမျိုးစုမျိုးပဲဖြစ်ဖြစ် နေရာထားရတာလည်းအဆင်ပြေပါတယ်ဒီဆက်လေးကဆိုရင်လေကိုယ်ဝယ်သွားပြီးလို့ရှိရင်လေကိုယ်တိုင်တက်ဆင်လို့ရတယ်တွေ့လားဘာမှမခက်ခဲဘူးတွေ့လားပို့ပြီးတော့လွယ်ကူအောင်လေပရိသတ်တို့ကိုတွေ့လားဒီစာရွက်လေးနဲ့ပုံတဲ့တကွာပေါ်ပြပေးတာဖြစ်ပါတယ်ဒီထဲမှာပရိသတ်တို့ကျန်ကိုယ်တိုင်တက်ဆင်လို့ရတယ်တွေ့လားထွေးနေစရာကိုဖိတ်ခေါ်ထားပါတယ်ကဲဟုတ်ပါတယ်ကဲဒါဆိုရင်ထွေးနေစရာကိ
ကျွန်တော်ငယ်တုန်းကတင်တာလဲအဲ့လိုမျိုးအကြည့်များများနဲ့ဒီလိုအဆုံးအထိမှပြီးအကြည့်များများနဲ့မြန်မြန်လှုပ်လို့ရှိရင်6ပိတ်မြန်မြန်ရကျွန်တော်ဒါပေမဲ့တကယ်တော့မဟုတ်ကျွန်တော်ဒီ6ပိတ်ဂေါ်လေးနဲ့ချစ်ပြေးချင်းလို့72ကနေ6ဂေါ်လောက်ကြောင်းတာအော်ကြောင်းတာပြီးလို့ရှိရင်အဲ့ဒါကို14ချင်းစင်5ချင်းအဲ့လိုမျိုးလေးကြောလို့လို့ရှိရင်ကြောင်းတင်းနဲ့ကြွတ်သားရဲ့ဒီလို6ပိတ်ဂေါ်
ဒီပုံစံတိုင်းမှာဒီပုံစံတိုင်းလုပ်ပြီးတော့ စက္ကန့်နှစ်စက္ကန့်တော့ဒီလိုမျိုးစောင်းပြီးတော့အဲ့လိုမကြောက်ထားလိုက်ကြောက်ထားတဲ့အတွက်ဒီပုံစံတိုင်းလုပ်ပြီးတော့စမ်းတဲ့ကျင်းရတယ်စက္ကန့်ကြီးတနေ့ကိုပုံမှန်လေးဖြည်းဖြည်းဖြည်းလှုပ်အောင်ရှင်ကြောက်ခြင်းနဲ့ကြွတာရောအရှိရင်မကပဲဘေးနဲ့ရရှိမှာဖြစ်ပါတယ်ဒီပုံစံတိုင်းပဲကစားပေးရမှာဖြစ်ပါတယ်နော်ကဲပိတ်သက်တို့ရေဒီဆက်လေးရဆိုရင်မိမိဘက်မှာရှိရဲ့အစီရေခါမှ
ลงว่าแซกกูแล้วมันหาซิงเนาะเอาแค่จนเราเปล่าเสียชื่ออย่างนี้อ่ะบาลีได้สอทีเอาทีอังซาเปลี่ยนชื่อเดียวกระซ้ายเนี่ยจะพี่ป่อไหลป่อไหลอยู่เทนโลเสียงบาลูอ่ะเลยสอจนดีเวดงนี่ทับพี่อ่ะไปที่เวดงนี่อ่ะสอจะแพ้กูจะต้องพี่ละอย่างเนี่ยลูกจีแม่เนี่ยปูบิเซมบีลามาเพียบไปเลยแกนอกแท้ทูชาล่ะเราเลยที่เราไม่อาคาซาเราต้องมาสวยดีที่เอโต้แท้เฉลยยาเลยมาแท้เฉลยแกเปล่าที่เผาตายอ่ะนะเลยกูเลยสอจีไรจะยาวเนาะแ
ဒီကစားနီးရတော့လက်မောင်းရဲ့ จ้ะแล้วหมองกะซานี้เนี่ยดิเล็บแผ่นတွေလည်းရရှိရနော်လက်မောင်းလည်းကြီးစေတယ်ပြီးလို့ရှင်ဒီကြောကကြွက်သားတွေတွေလည်းလောဝကြီးလာစေရနော်နောက်တစ်ခုကျွန်တော်ပြောချင်တာကတော့ဒီအာဂတိပုံနဲ့ကစားနီးဖြစ်ပါခင်ဗျာဟုတ်ပါတယ်ရှင်ဒီကစားနီးကတော့ဒီမှာကြည့်ကျွန်တော် ဒီကစားနီးရတော့လက်မောင်းရဲ့ကျန်လက်မောင်းကစားနီးနဲ့ဒီလက်ဖြန်တွေလည်းရရှိရနော်လက်မောင်းလည်းကြီးစေတယ်ပြီးလို့ရှင်ဒီကြောကကြွက်သားတွေလည်းလောဝကြီးလာစေရနော်နောက်တစ်ခုကျွန်တော်ပြောချင်တာကတော့ဒီအာဂတိပုံနဲ့ကစားနီးဖြစ်ပါခင်ဗျာဟုတ်ပါတယ်ရှင်ဒီကစားနီးကတော့ဒီမှာကြည့်ကျွန်တော်